Hello, Miglava. Did Caro, Joro copied a virus in a patevido, Joe Titor in a jelly pepper chimbare. Ludro Mematijare copied a virus lobion in jarre, Domina copied a virus ma to a musala sibare, to a musala blue quachambu series surago, Jordi video mago, a sipia pima pipare, Ezra joy video go, a sani, a sochigo, GP on Chileva, a Neso Aro, Joe video GP Walusi, and Dutalido Yawama Lucho, Miolevare. အဲကြောင့်မို့ကျွန်တော်အဲ့ဒီကွန်ပျူတာဗိုင်းရပ်စ်နဲ့ပတ်သက်ပြီးတော့ကျွန်တော်စစ်ပြပြောပြမှာဖြစ်ပါတယ်။โอเคပထမဆုံးအနေဖြင့်ကျွန်တော်ဒီကွန်ပျူတာဗိုင်းရပ်စ်တွေကိုပြောရမယ်ဆိုရင်ကျွန်တော်အများဖြင့်ပြောပြောနေကြတာကွန်ပျူတာဗိုင်းရပ်စ်ဆိုတာအဲ့ဒီတကယ်တမ်းသူ့ရဲ့စကလုံးစီးပါတယ်အဲ့ဒီစကလုံးကြတော့ဗာလဲဆိုတော့မယ်လစ်စီရေဆိုလို့ခေါ်တယ်အဲ့ဒီမယ်လစ်စီရေကြ
virus ရဲ့အတိုကောင်းပေါ့နော်အဲ့အတိုကောင်းကိုကျွန်တော် malware လို့ခေါ်လိုက်ပါတယ်အဲ့ဒီ malware အောက်ကကျွန်တော် virus ကြီးလဲဆိုတော့တော်ဒီ virus တွေစီးတယ်လူသားများပြောနေကြ virus ပေါ့နော်အဲ့ဒီ computer virus စီးတယ်ပြီးတော့ worm ဆိုတော့စီးတယ် trojans horse ဆိုတော့စီးတယ် spyware စီးတယ်ပြီးတော့ဒီ adware စီးတယ်ပြီးတော့ဒီ keylogger တို့မဟုတ်ဒီ backdoor တို့စသဖြင့်ပေါ့နော်အဲ့ဒီကအများကြီးစီးပါတယ်ဒါပေမဲ့ကျွန်တော်အဓိကကြားတဲ့ဒီ virus worm trojan horse spyware adware နဲ့ဒီ keylogger တွေကိုကျွန်တော်တခုချင်းစီရဲ့အကြောင်းရင်းတွေကိုကျွန်တော်ပြောပြပြမှာဖြစ်ပါတယ်အဲ့ဆိုတော့အဲ့ဒီတခုချင်းစီရဲ့ထူးခြားချက်တွေဘာလို့ပွာချားတယ်ပြီးတော့ computer ဘလို့ဖြစ်စီနိုင်လဲဆိုတော့ကျွန်တော်အခြေချုပ်လေးဖြစ်ကျွန်တော်ဆက်ပြပြမှာဖြစ်ပါတယ်အဲ့ဆိုတော့ပထမဆုံးတစ်ခုဖြစ်ကျွန်တော် computer virus ကိုစာပြီးတော့ပြောကြအောင် computer virus ဆိုတော့ဘာလဲဆိုတော့မေးလာလို့ရှိရင်ကျွန်တော် computer virus ဆိုတော့ကျွန်တော်ပုံမွားတစ်ခုပါ computer ထဲမှာဝင်သွားတဲ့ပုံမွားတစ်ခုပေါ့နော်ကိုယ့်ရဲ့ computer ထဲကိုအဲ့ဒီ virus ဝင်သွားပြီဆိုရင်ကိုမလုံးပဲနဲ့သူအလိုလျောက် file တွေကို delay လုပ်ပေးလိုက်တာတွေပြီးတော့ file တွေကိုပို့ပြီးတော့များလာအောင်လုပ်တာတွေဖြစ်တတ်ပါတယ်ပြီးတော့ကြော်ဒီဝင်းတို့မှာကို main error message လေးပေါ်လာလိမ့်မယ်ဟိုတခုခုခုဖွင့်မဲ့ဆိုရင် error message လေးပေါ်လာပြီးတော့ကိုပြောလိုက်မယ်ဖွင့်လို့မရတဲ့ဆိုတဲ့အကြောင်းပေါ့နော်ပြီးတော့ဒီ file တွေကိုဖွင့်လိုက်တာနဲ့ကျွန်တော်ပြင်လို့မရတော့ဟာတွေဖြစ်မယ်ဖွင့်လို့မရလို့မျိုးဖြစ်တတ်တာပေါ့နော်အဲ့ဆိုရင်ကျော်ရဲ့ computer ထဲမှာ virus ဝင်နေတယ်လို့ပြောလို့ရပါတယ် virus များလာလို့ရှိရတော့ကျော် computer ကိုဖွင့်လို့လျောက်ပြီးသွားတာမျိုးဖြစ်တတ်ပါတယ်အဲ့ဒီအကြောင်းကျော် computer ရဲ့ virus သူ့ရဲ့လက္ခဏာတွေပေါ့နော်အဲ့ဒီ virus ကဘယ်အနေဝင်လာနိုင်တယ်လဲဆိုတော့ကျော်လူတယောက်တဦးစီကနေပြီးတော့ USB drive ကိုအသုတ်ပြုရဖြစ်ဖြစ်ကျော် CD ပြား DVD ပြားတို့ကိုအသုတ်ပြုရဖြစ်ဖြစ်ကိုယ့်ရဲ့ computer ထဲမှာလာထည့်လိုက်လို့ရှိရင်သူရဲ့ virus ကိုဝင်နိုင်ပါတယ်နောက်ထပ်တစ်ခုကျတော့ကျွန်တော် email တွေကနေတစ်စက်ကျွန်တော် virus လေးရပါတယ်ပြီးတော့နောက်ထပ်တစ်ခုကျတော့ဒီ internet download လုပ်တဲ့ website တွေကနေပြီးတော့ဒီ virus တွေကိုရနိုင်ပါတယ်အဲ့ဒီ virus ကျတော့ကိုမလုံးပဲနဲ့သူ့ကိုသွားရောမထိပန်းနဲ့သူကိုရဲ့ computer ထဲမှာဘာမှမလုံးပါဘူးတကယ်လို့အဲ့ဒီကိုရဲ့ sister ထဲမှာ virus စီးနေတယ်ဆိုရင်ကိုကမရောက်ပြီးတော့မတီးပဲနဲ့သွားပြီးတော့ click လုံးမိတယ်ဆိုရင်တော့ကျွန်တော်ခုနကပြောတဲ့အတိုင်းဒီ error message လေးပေါ်လာမယ်ကိုရဲ့ file တွေကို delay လုပ်ပြင်မယ်ပြီးတော့ file တွေကိုပို့ပြီးတော့များလာလုံးမယ်ဖွင့်လို့မရပြင်လို့မရဖြစ်တော့လုတ်တဲ့ဟာအဲ့ဒါကြောင့်တော့ virus ပေါ့နော်အဲ့ဒီကကြောင့်တော့ virus ကိုကျွန်တော်ပြောပြပေးတာပေါ့နောက်ထပ်တစ်ခုကြတော့ဒီ worm ဆိုတာ energy လေးပြောပြမှာဖြစ်ပါတယ်အဲ့ဒီ worm ကြတော့ဒီကောင်ပေါ့ဒီကောင်ကြတော့ပါလဲဆိုတော့အဲ့ virus နဲ့ allow တူပါပဲဒါပေမဲ့ virus တွေပို့ပြီးတော့ပြန်တော့လွယ်ကူတယ်မြန်တယ်ပို့ပြီးတော့များပြားတယ်သူအလိုလျောက်စာပြီးတော့ like ပို့တာပေါ့နော်ဥမာပြေကျော်ပြောရလို့ရှိရင်တစ်ခါတလေကြာရင်ကျော် Facebook တွေမှာတွေ့ရလိမ့်မယ်ကျော်ဒီစာ message တစ်ခုကနေပြီးတော့ကိုမပို့ပဲနဲ့သူအလိုလိုကိုထက်ကမှစီးတဲ့အင်္ဂါကျဲတွေစီအလိုပို့ပေးလိုက်တာပေါ့နော်ပြီးတော့ email တွေမှာလည်းအတိအတိုက်ပါတယ်ကျော်ဒီအဲ့ဒီတယောက်ကနေပြီးတော့ click လုပ်လိုက်ဆိုရင်နောက်တယောက်မှကူကူကူသွားတာပေါ့နော်အဲ့တော့ကို click လုပ်တာနဲ့ကိုရဲ့အင်္ဂါကျဲစီကိုသူကသူ automatically ပို့ပေးလိုက်တာအဲ့ဒီအောင်ဒီ wall မကြောက်ပါအဲ့ဒီကောင်ကြောင်ပေါ့နော်ဝေါ်ဝင်မိနေတဲ့ computer ကြီးကြတော့သူဘလို့လဲဆိုတော့ဟိုဟာဖွင့်လိုက်ထီရဖွင့်လိုက်သူ့လိုလို like ဖွင့်နေတာပေါ့နော်ပြီးတော့ကိုမလုံးပဲနဲ့စားပြီးတော့ like ဖွင့်နေတာပေါ့ပြီးတော့နောက်တစ်ခုကျော် internet တင်းမဲ့ဆိုလဲ internet တော်တော်လေးကိုနေပါတယ်ပြီးတော့မလို့ adapter ဟာတွေကိုအရင်ဖွင့်ပွင့်လာပါတယ်ကိုမပွင့်ပဲနဲ့သူကသူအလိုလိုရောက်ဖွင့်လာတာပေါ့နော်ပြီးတော့ကိုရဲ့ computer ကိုလည်းအရင်ကတည်းကပို့ပြီးတော့စားလို့စီးရင်အများနေ့ကွေးတာတွေ့ရလိမ့်မယ်အဲ့ဒါကြတော့ကျော်ဒီဝေါ်မနဲ့ပတ်သက်တာပေါ့နော်ဝေါ်မှာကြတော့ကျော် email တွေကနေတစ်စက်လာတော့များပါတယ်အဲ့ဒါမှတ်ထားလိုက်ပါကျော် email မှာမတီးပဲနဲ့ click ပတ်လို့ကြလို့ရှိရောကျော်တက်မဝင်သွားပြီကိုရဲ့တင်ငယ်ကြီးတွေစီနောက်ထပ်ဆက်သူ့အလိုလိုပို့သွားလိမ့်မယ်အဲ့ဒီအရာကိုကျော် mall လို့ခေါ်ပါတယ်ပြီးတော့ကျော်ကိုရဲ့ sister ထက်ရောက်လာလို့ရှိရင်က
ကျွန်တော်ဒီဂရိကိုနော်အဲ့ဒီဂရိကထောက်ကစေပွဲမှာစိတ်တိုက်ဖို့အတွက်အနိုင်ရရဖို့အတွက်အတုပြုခဲ့တယ်မြင်းအယုတ်ပါဘလို့အတုပြုခဲ့လဲဆိုတော့အဲ့ဒီစေပွဲမှာကိုအဲ့ဒီမြင်းအယုတ်တက်တာနေလှုပ်ထားတဲ့အယုတ်အကြီးပေါ့နော်အဲ့ဒီအယုတ်ကြီးပါအဲ့ဒီထက်မှာကိုစစ်သားစစ်သည်တွေကိုထဲထားပြီးတော့ရန်သူရန်မျိုးထဲကိုမှာရောက်တော့ပြီးအဝင်ခဲ့တာပေါ့နော်ဒီစစ်သားတွေထဲထားတဲ့မြင
ပုံကြီးလေးဝင်တော့အဲ့ဒီအတိုက်ပါပဲကျွန်တော်ခွပီထားမှလည်းအဲ့ဒီနေ့တိုက်သုံးပြီးတော့ online ပေါ်မှာ online ပေါ်မှာရစီတဲ့အချို့ program တွေထက်မှာကိုအဲ့ဒီ Trojan virus ဆိုတဲ့ဟာကိုထည့်သွင်းပြီးတော့ကိုယ့်ရဲ့ computer ကိုကိုက်တွေ့တွေ့တာပေါ့နော်ဘလို့ကိုက်တွေ့လဲဆိုတော့ကိုယ့်ရဲ့ computer ကိုတခြားလူကတခြားလူတယောက်ကထိတ်ချုပ်တလို့မျိုးလုပ်ထားပါတယ်အလို့လျောက်သူ့အောက်သူ disturb background တွေကိုပြောင်းလိုက်တာတွေမျိုးကိုယ့်ရဲ့ program အပုံတွေကို delay လုပ်ပေးလိုက်တာတွေမျိုးပြီးတော့ internet browser တွေကိုပိတ်ပစ်လိုက်တာတွေမျိုးပေါ့နော် trojan များလာလို့စီးရဲ့ကိုယ့်ရဲ့ computer ကိုပိတ်ပစ်လိုက်တာမျိုးလည်းဖြစ်တတ်ပါတယ်အဲဆိုတော့ကျွန်တော် trojan ကို host လာလို့ရှိရောကိုယ့်ရဲ့ system ကိုသူများcontrol လုံးနေတဲ့သဘောမျိုးကိုပြောတာပါအဲ့ဆိုတော့ကျွန်တော် Trojan host နဲ့ပတ်သက်လို့အဲ့ရလို့တည်ထားဖို့လိုပါတယ်အာနောက်ထပ်တစ်ခုကြတော့ကျွန်တော်လူတော်များများစဲဝေစားကြတဲ့ spyware ပါအဲ့ spyware ကြတော့ဘာလဲဆိုတော့ကျွန်တော်ဒီနေ့အဖြစ်ပြောရလို့စီး hacker လို့လဲဆိုလို့ရပါတယ် hacker ကြတော့ဘယ်လိုလဲဆိုတော့အာကိုယ့်ရဲ့သတင်းအခြေလက်တွေကို account password ကုန်းနံပါတ်သူမဟုတ်account တွေကိုအစားတစ်ပြေပေါ့နော်အဲ့ဒီအရာတွေကိုခူးယူဖို့စူးစမ်းနေတဲ့သူတွေပါအဝေးမှာတော့မကြည်ပါနဲ့အနည်းဆုံးမှဆိုရင်ဖြစ်တစ်ခါတလေကြားရကိုယ့်ရဲ့ boyfriend girlfriend တွေလည်းဖြစ်နိုင်ပါတယ်ဘာဖြစ်လို့လဲဆိုတော့ကိုယ့်ရဲ့ Facebook account တွေထဲကိုဝင်ပြီးတော့ကိုကြည်ရတဲ့ချစ်သူဘာတွေလုံးနေလဲဆိုတာကိုတီးလို့တဲ့စိန်နဲ့အဲ့ဒီလို hack လုပ်တာမျိုးရှိပါတယ်ဥပမာဖြစ်ကြော hacker ကြတော့ဘာတွေဘာတွေတီးလို့လဲဆိုတော့ဥပမာဖြစ်ဒီ bad account တွေကိုဖွင့်တဲ့မျိုးဒီ Facebook account တွေကိုရောက်ဖို့တွေးကြည့်မျိုးမျိုးစုံဖြစ်စူးစမ်းနေတဲ့သူတွေပါအဲ့ဒီ spyware တွေကိုဘယ်လိုရနိုင်လဲဆိုရင်တော့ဒီ internet ပေါ်မှာကိုအတူတွေအများကြီးရှိတယ်ဆိုတော့ကိုတီးထားပါဥပမာဖြစ်ကြော Facebook account ကိုတုံးကြမယ်ဆိုကြပါစို့ဒီ Facebook account ရဲ့ website တွေကိုလည်းအတူတွေရှိပါတယ်တမာအဖြစ်ကြည့်လို့ရှိတော့မတီးတာပါဘူးဒါပေမဲ့အဲ့ဒီသူရဲ့အပုံကိုတိတိကျကျလေးကြည့်လို့စီရဲ့အတူနဲ့အစစ်ကွာချမှုရှိပါတယ်အဲ့ဒီကဘလို့ကြည့်လဲဆိုတော့ကျွန်တော်ဒီ website address နေရာမှာကြည့်လို့စီရဲ့အတူနဲ့အစစ်nice ကြည့်လို့စီရဲ့ကွာချမှုရှိလိမ့်မယ်အဲ့ website မှာဆိုရင် www.facebook.com နဲ့သူအတူကြတော့ဒီ www.facebook.com မှာဟောမနေအခြားနာမည်နဲ့ဖြစ်နေတယ်ဆိုရင်တော့အဲ့ဒါ Facebook အတူပါကိုယ့်ရဲ့ password တွေကိုခိုးယူဖို့တွေ့လောက်ထားတဲ့ဒီ program အတူပေါ့နော်အဲ့ဒီကကြာပိုင်ဝယ်လို့ခေါ်ပါတယ်အဲ program အတူတွေကိုအသုံးပြီးတော့ကိုယ့်ရဲ့ account တွေကိုခိုးယူဖို့အတွက်လုပ်ထားတဲ့ program ပါအဲ့ဒီအရာတွေကိုကျွန်တော် online ပေါ်မှာကိုယ်အမြဲတည်းချဖို့လိုပါတယ်အဲ့ဒီလိုကိုအတူနဲ့မိသွားပြီဆိုရင်တော့ကိုယ့်ရဲ့ bank account တွေကို bank account ပဲဖြစ်ဖြစ်ကျွန်တော်ဒီ facebook account တို့ gmail account တို့ပြည့်အဲ့ကိုယ့်ရဲ့ account တခုခုတို့လွယ်ကူစွာဖြင့်ထူထောင်ဝင်ရောဝင်လို့ရတာပေါ့နော်အဲ့ဒီဆိုတော့ကျွန်တော်အဲ့ဒီ spyware ကိုလည်းအများကြီးတည်ထားဖို့လိုပါတယ်online ပုံမှာကိုအတူတူရှိရဆိုတော့ကိုအမြဲတည်ထားပါ Okay နောက်ထပ်တစ်ခုကြတော့ကျတော့ဒီ adware ဆိုတဲ့တစ်ခုပါ adware ကြတော့ advertisement ware လို့ခေါ်ပါတယ် advertisement ကြတော့ဒီကြော်ညာတွေပေါ့နော်လူတွေကိုတော်တော်လေးအနှောက်အယှက်ပေးတဲ့ adware ပါ adware ကြတော့ကျော်ဒီ spyware နဲ့ပြီးတော့ spyware နဲ့တိတ်မကွာပါဘူး adware ကြတော့ဘယ်လိုမျိုးဟာလဲလဲဆိုတော့ဥပမာဖြစ်ကျော် online ပုံမှာကို program တစ်ခုခုကို download လုပ်တယ်ကိုလောက်ချီတာကတခုအဲ့ဒီ program နဲ့ပါလာတဲ့ဟာတွေကအများကြီးဥပမာပြကြောညာ program တွေပေါ့နော်အဲ့ဒီဟာတွေကိုကမတီးဘဲနဲ့အဲ့ဒါကိုကိုဒီ install လုပ်လို့ပြီးတော့ install ပြီးသွားကိုရဲ့ computer ထဲမှာပြကြည့်လိုက်လို့ရှိရင်သူ program တွေအများကြီးပေါ်လာလိမ့်မယ်ဒီဥပမာပြဒီ PC care တွေ antivirus တို့ပြီးတော့ဒီ virus scan တွေစသဖြင့်အဲ့ဒီ fake program တွေပေါ်ပါလာလိမ့်မယ် advertisement တွေပေါ့နော်ပြီးတော့ဒီ internet browser တွေမှာလည်းဒီ trojan တွေပို့ပြီးတော့များလာလိမ့်မယ်အဲ့လိုများလာလို့ရှိရင်ကျွန်တော်တို့ computer ဘာဖြစ်သွားလဲဆိုတော့ကျွန်တော် internet သွားမယ်ဆိုရင်လည်းကျွန်တော်အဲ့ဒီအရာလေးပေါ်လာတဲ့အခုအတွက်စိတ်နှောင့်စိတ်တော်တော်ပေးပါရယ်အ
အဲ့ဒီပြီးတော့ဒီအေတာနေသွားမယ်ဆိုရင်တော်တော်နေသွားတာပေါ့နော်ပြီးတော့ကွန်ပျူတာမှာလည်းပို့ပြီးတော့နေသွားတာပါဖြစ်ဆိုတော့အဲ့ဒီကလေးပွင့်ပွင့်နေတဲ့အတွက်ကြောင့်ကိုယ်ကိုပို့ပြီးတော့အစိမ်းအောင်စစ်တော်တော်ပေးပါတယ်နောက်ထပ်ကြာတော့ကျွန်တော်ဒီ virus တွေနဲ့မတူပါဘူး virus တွေလို့သူကိုယ်ရဲ့ system ကိုဖြည့်ဆည်းမှာမဟုတ်ပါဘူးအဲ့ဒီဘက်ကြာတော့ကိုယ်ကွန်ပျူတာမှာကိုယ်စိမ်းအောင်စစ်ပေးတာတခုပါပဲအဲ့ဒီ app လို့ဝင်လာလို့ရှိရင်ကိုယ့်ကိုယ်ထုတ်ပြလို့ရပါတယ်ဘယ်လိုထုတ်ပြလဲဆိုရင်ဒီ uninstall program မှာတွားပြီးတော့အဲ့ဒီအရာလေးကို install လုပ်ပြလိုက်လို့ရှိရင်ကိုယ့်ရဲ့ computer အရင်အစင်းစာလို့ရှိရင်ပို့ပါပြီးအမြင်လာလိမ့်မယ်အဲ့ဒီဗီဒီယိုကိုလည်းကျွန်တော်အခြားဗီဒီယိုနဲ့လောက်ပြောင်းပြထားပြီးပါတယ်အဲ့ဒီ computer ကိုဘယ်လိုမျိုးကိုယ့်ရဲ့ computer ထဲမှာဘယ်လိုစစ်ထုတ်ပြရလဲဆိုတော့ဘုံနော်အဲ့ကဲအတိအကျတော့အဲ့ဒီမှာကြည့်လိုက်ပါအဲ့ဒီ app ကကြတော့ကျော်ဒီ virus လို့မဟုတ်ဘူးနော်ကိုယ့်ကိုပြန်ရပြန်ထုတ်ပြလို့ရပါတယ်အဲ့ app ကကျော်တို့တော်တော်လေးနောက်ဆက်ပြတဲ့ဟာတကူပေါ့နော်နောက်ထပ်တကူကြတော့ကျော်ဗာလဲဆိုတော့ဒီ key logger တို့မဟုတ် back door ဆိုရင်စီပါတယ်အဲ့ဒီ key logger ကြာတော့ဗာလဲဆိုတော့အဲ့ဒီ device တခုပေါ့အဲ့ဒီ device ကဒီ spyware ကိုလည်းပြောလို့လည်းရပါတယ်သူကြာတော့ဒီကိုယ် hack logo hack card တွေအသုတ်ပြုတဲ့ device တခုပေါ့နော် USB လို့ပါပဲကြော် USB power ထဲမှာထည့်ပြီးတော့အဲ့ဒီ device ကိုကိုယ့်ရဲ့ computer မှာကိုထည့်ထားလို့ရှိရင်ကို computer ဝင်လို့ရှိရင်ကို password တွေကို account မှာကိုသွားလို့ရှိရင်ကိုယ့်ရဲ့ password တွေကိုအဲ့ဒီ USB အဲ့ဒီ device ထဲမှာကိုသူ save လုပ်ပြီးတော့ပါအဲ့ဒီဆက်လုပ်ပြီးတော့ကိုပြန်ကြည့်လိုက်လို့ရှိရင်အဲ့ဒီသူဘာတွေရေးထားဆိုတော့ကိုလိုပြုလို့ရပါတယ်အဲ့ဒီ device တက်မှာပေါ့နော်အဲ့ဆိုတော့အဲ့ဒီ device ကိုတော်မှအပြည့်ဒီ desktop တွေမှာကို password ခိုးယူတာများပါတယ်ကို desktop မှာဆိုရင်ဒီ USB အပေါ်ကအနောက်ဘက်မှာဆင်းနေတော့ကိုမတွေ့ရဘူးမတွေ့ရတော့ကိုအမြဲအဖြစ်မချဲကြည့်နေလို့လူတောင်တောင်ကကိုမတိမတားနေတဲ့ဒီမှာလာပြီးတော့ထည့်ထားလို့ရှိရင်ကိုမတိဘူးဆိုရင်ကိုမရှိတဲ့အချိန်မှာသူအဲ့ဒါဖြုတ်ယူသွားလို့ရှိရင်ကိုယ့်ရဲ့ password တွေသူဆိုတော့ကိုယ်လို့ပါဝါနိုင်တဲ့ device တွေမျိုးပေါ့နော်အဲ့ဒီရောက်တော့တော်ခဲတဲ့9နှစ်ချောင်းလေး USB မှာတော်တော်လေးဖြစ်ဆောက်ခဲ့ပါတယ်အခုနောက်ပိုင်းမှာကြောက်သူ program တွေတုံများလာပါတယ်အဲ့ဒီ program ကို password save လုပ်ထားတဲ့ program တွေမျိုးပေါ့နော်အဲ့ဒါလည်းကြောက်သတိထားဖို့လိုပါတယ် online ပုံမှာကိုအဲ့ဒါလေးကိုဟိုမဖြစ်မိစေဖို့ကြောက်အဲ့ဒါလေးကိုကြောက်ပြုတ်ပြပေးတာပါအဲ့ဆိုတော့ကြောက်ဒီ virus နဲ့ပတ်သက်ပြီးတော့ကြောက်အဲ့ဒီတစ်ခုချင်းစီကိုအနေနဲ့ကြည့်လေးပြုတ်ပြပေးတာပါဘာတွေကွာချောင်းမှုရှိရဲဆိုတော့တော်မှပြစ်တိကြကြတော့ computer နေလို့ရှိရင် byte ဝင်တယ် byte ဝင်လို့ပဲတိကြတယ်ဒါပေမဲ့အဲ့ဒီ virus တစ်ခုချင်းစီဘာတွေလုံးဆောင်ရဲဆိုတော့တိကြတိတယ်ဆိုရင်တော့ပြောပါတယ်အဲ့ကြောင့်ကျွန်တော်ဒီဗီဒီယိုမှာကိုစစ်ပြပေးတော့မနော်ခုနကကျွန်တော်ပြောတဲ့ virus တွေကိုကောက်ွယ်ပေးမယ် program တွေရှိပါတယ်အဲ့ဒါကြတော့ anti virus လို့ခေါ်တာမနော်အဲ့ဒီ anti virus program တွေကိုကျွန်တော်ရဲ့ computer ထဲမှာထည့်ထားလို့ရှိရင်ခုနကကျွန်တော်ပြောတဲ့ဒီvirus တွေမှလည်းအောက်လုပ်ကိုသူ block လုပ်ပေးလိမ့်မယ် block လုပ်ပေးလို့ရှိရင်ကိုယ့်ရဲ့ system ထဲမဝင်နိုင်ဘူးပေါ့နော်အဲ့ဒီအသုတ်ပြုမဲ့ဒီ anti virus တွေကြတော့တော်များပြည့်တုပ်ပြူလာကြတော့ဘာတွေလဲဆိုတော့ဒီ archive မှာတုပ်ပြူလာကြတော့ဒီ capacity ဆိုတဲ့ program ကိုတုပ်ပြူလာများပါတယ်ကြောက်ဒီအနောက်တိုက်ဒီ USB ဖြစ်မှာကြတော့ဒီ Norton တို့ဒီ AVG တို့ကိုတုပ်ပြူလာများပါတယ်အဲ့ကြတော့ကိုချိန်နေတဲ့ဟာကိုတုပ်လို့ရပါတယ်အမှအများဖြစ်တုပ်ပြရကြတော့ကျွန်တော်ဒီ AVG တို့ဒီ Norton ပြီးတော့ McAfee ပြီးတော့ဒီ Avast ဆိုတာဟာရပြီးတော့ဒီ Kaspersky ဆိုတာဟာပေါ့နော်ပြီးတော့နောက်ထပ်တစ်ခုလည်းဒီ Avro ဆိုတဲ့ဟာကိုလည်းတုပ်ပြရများပါတယ်အဲဆိုတော့ကိုယ့်ရဲ့ sister ထားမှာကို virus တွေကိုမဝင်စေချင်ဘူးဆိုတော့အဲ့ဒီ program Google ကို anti virus program တခုကိုထည့်ထားလိုက်ပါအဲ့လိုလည်းကျွန်တော် suggest လုပ်ပါတယ်အဲဆိုတော့ကျော်အဲ့ဒီဗီဒီယိုရလိုက်တဲ့တွေ့ကြောလူတော်များလည်းကျော် knowledge လေးတော့ရအောင်မယ်လို့ဒီဘူးတူတားလေးတော့ရအောင်မယ်လို့ကျွန်တော်မျှော်လင့်ပါတယ်အဲ့တော့ကျော်ဗီဒီယိုကိုချိန်နေသေးတဲ့ဆိုရင်အကျော်ဗီဒီယို website ရှိပါတယ်SK Plan How to Ni Pinya ဆိုတဲ့ဒီ Facebook page မှာပေါ့နော်အဲ့ဒီဗီဒီယိုတွေအများကြီးပါတယ်ကျော် program လေးဘယ်လို download လုပ်ရတဲ့ဟာလေးဒီ technology နဲ့ပတ်သက်တဲ့ဟာလေးကျော်အများထည့်ထားတာရှိပါတယ်စိတ်ဝင်စားရဆိုရင်ကျော်ဗီဒီယိုပါကိုအဲ့ဒီ page မှာကိုသွားပြီးတော့like share comment များပြည့်အားပေးကြည့်ဆူနိုင်ပါတယ်ပြီးတော့ကျွန်တော်နောက်ထပ်ဗီဒီယိုကိုမှလည်းဒီစလင်ပြီးတော့တင်ပြပေးသွားမယ်တွေ့ကြောင်းအမြဲတမ်းအားပေးကြည့်ဆူပါလို့လည်းကျွန်တော်တိုက်တော်လို့ပါတယ်ပြီးတော့နောက်ထပ်ဗီဒီယိုတစ်ခုမှကိုကျွန်တော် internet ဘိုင်းဆိုင်ရာကိုဆက်ပြပေးမယ်တွေ့ကြောင်းကျွန်တော်ဗီဒီယိုကိုစလင်ပြီးတော့အားပေးပါလို့တိုက်တော်လို့ပါတယ်အဲ့ဆိုတော့အားလုံး good luck bye bye